ကားလိုက်ရိုက်ပါဒါပေမဲ့ကားရိုက်တာတော့နည်းနည်းဟိုဘယ်လိုခေါ်မလဲကျဲတယ်ပေါ့နော်ကျဲတယ်ပြီးတော့ဇလန်းတွဲရိုက်ဖြစ်တယ်အဲ့လိုမျိုးပါပဲဟုတ်ဇလန်းတွဲကကြတော့နောက်ဆုံးရိုက်ထားဆိုလို့ရှိရင် hospital တွေကအဲ့ဒါနောက်ဆုံးပေါ့နော်ရိုက်ထားတာလीအဲ့ဒါလွှင့်လဲလွှင့်ပြီးပါပြီဟုတ်ကဲ့ရှင်ဇလန်းတွဲကအချိန်တော့ပေးရပါမယ်ဟိုကြကြလေးရိုက်ရတယ်ဆိုတော့အဲ့ထဲမှာပို့ပြီးတော့ character ပို့ဝင်ဖို့ဟိုပို့ဝင်သွားတယ်ပေါ့နော်အဲ့လိုအချိန်ကြကြလေးနဲ့ရိုက်ရတဲ့ခါကြတော့ဟိုပို့သဘောကြတယ်အဲ့ဒါပေါ့နော်ခက်စနစ်လက်မခံတာဆိုတော့လက်မခံတာမဟုတ်ဘူးကို့လာပေးတဲ့အခွင့်အရေးမှန်သမျှကိုတော့အကုန်လုံးဟိုကိုနဲ့လိုက်မယ်အဆင်ပြေတဲ့ဟာအကုန်လုံးလက်ခံဖြစ်ပါတယ်ဟိုလက်မခံဖြစ်ဘူးဆိုတာဒါ producer တွေဟိုဟာဘက်ကမကန့်လှမ်းတာပေါ့နော်ဟုတ်ဟုတ်တယ်တော်တော်များများကအခုနောက်ပိုင်းဆိုလို့ရှိရင်ဒီအရင်ကဆို MTV ရိုက်လို့ရှိရင်တချူတီပဲပေါ့နော်တချူတီလိုက်ပဲတချူတီဟိုမနက်9နေ6လောက်ပဲရိုက်တာရှိတယ်အခုနောက်ပိုင်းကျတော့ဟိုသူက budget ပို့တုံးလာတယ်ပို့တုံးပြီးတော့တခက်ဟိုအကောင်းဆုံးဖြစ်အောင်ရိုက်တယ်ဆိုတော့ဒီခါလေးကျရင်3ချူတီတွေပဲဖြစ်သွားတာမျိုးရှိတယ်2ရက်ခွဲအဲ့လိုမျိုးဖြစ်သွားတာမျိုးရှိတယ်ဆိုတော့ဒီခါလေးကျရင်လည်းနိုင်စင်းရိုက်တဲ့ဟာမျိုးဆိုမနက်3နာရီမှပြီးတာမျိုးတွေရှိတယ်အမ်ကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့ကိုလောက်တဲ့ဟာအဲ့လိုမျိုးဒီ music video ဆိုပေမဲ့ပေါ့လीမဟုတ်ဖဲနဲ့တည်တည်ချာချာလေးဟိုတို့အကုန်ကြခံတဲ့အချိန်နေပေးပြီးတော့ရိုက်တဲ့ခါကျတော့ထွက်လာတဲ့ဟို quality ရောအကုန်လုံးကလည်းဒီပြိသက်စိတ်တိုင်းကြရတယ်ဗောနော်ပြိသက်လည်းနှစ်သက်တယ်ပြီးတော့ကိုနုပညာရှင်တယောက်အနေနဲ့လည်းဟိုလောက်ရတာအားရတယ်ကျောင်းတက်တာကဒီ MBA MBA ကတော့ပြီးသွားပြီပေါ့နော် MBA ပြီးသွားပြီဒီစီးပွားရေးကလည်းရေရှည်မှာနောက်ပိုင်းမှာလုပ်ဖို့တော့အစီအစဉ်ရှိပါတယ်အခုလောလောဆယ်တော့မရှိသေးတဲ့အခါကျတော့ဟိုမပြောချင်သေးဘူးပေါ့နော်ဟုတ်ဖြည့်တယ်အရင်နှုန်းတည်းကလည်းဘယ်လိုပဲမမေ့ဖြည့်တယ်ဟိုကိုရှိရင်ရှိတယ်မရှိရင်မရှိဘူးပေါ့နော်အဲရှိတဲ့အခါကျရင်လည်းဟိုအရင်ကြီးတော့ official ကြီးတွဲပြအောင်ဆိုတော့ငကိုရဲကလည်းကိုတိုင်ကလည်းအဲ့လိုမျိုးဟိုဘယ်တော့အဲ့လိုတွဲရီးစားနဲ့အဲ့လိုတွဲနေရမျိုးမရှိကိုလို့ကိုလို့သူ့လို့သူ့လို့အဲ့လိုမျိုးရီးစားထားလဲအဲ့လိုမျိုးထားဖြစ်တာဆိုတော့ဟိုတိတ်ပြီးတော့လူတွေကသတိမထားမိတာလဲပါတာပေါ့နော်တသက်ကြီးဟိုကိုရဲ့ဟိုဒီ private light ကြောအရင်အုပ်ထားတာမျိုးမဟုတ်ဘူးငကိုရဲ့အနေထိုင်လဲအေးတယ်အများတန်းပွဲတွေပါတယ်လဲအဲ့လိုမျိုးကြီးဟိုရှောက်ပြီးသွားနေတာမျိုးမရှိဘူးပေါ့နော်ကိုလို့ကိုလို့သူ့လို့သူ့လို့ဆိုအဲ့လိုမျိုးကြောင့်လဲပါတယ်ခါလီကြရင်လဲမရှိတဲ့အချိန်မှလို့တကယ်မရှိဘူးဆိုပြီးတော့ပြောလိုက်တာမျိုးကြီးလဲရှိတာပေါ့နော်အဲ့လိုဒီအကြီးကိုအရန်လှုပ်ဝတ်ထားတာတို့ဟိုပြီးတော့မှပရိသတ်ကိုအန်အောင် surprise လုပ်ပြီးချပြမှာတို့အဲ့လိုမျိုးတော့မရှိဘူးအဲ့လိုမျိုးတော့ဟိုတခါမှစိတ်ထဲမှာမထားတာဘူးပေါ့နော်ကိုရှိရင်ရှိတယ်မရှိရင်မရှိဘူးအဲ့လိုပဲဖြစ်ဖြစ်တာများတယ်